ဂျပန်နိုင်ငံမှာ2011ခုနှစ်ကအင်းအားပြင်းမြင်ကလေးနဲ့ဆူနာမီရေလိုင်းကြီးတွေကြောင့်ရေပျော်ပျက်စီးသွားခဲ့တဲ့ဖူကူရှိမာဒိုင်အချီနျူကလ িয়ার ဓာတ်ပေါင်းဘူထဲမှာခုချိန်ထိတော့မက်ထရစ်တန်ချိန်တန်းနဲ့ချီပမာဏရှိနေတဲ့အစိတ်တင်ရေတွေကိုဘယ်လိုလုံးကြမလဲဆိုတာကိုဂျပန်အစိုးရရာရှိတွေကစဉ်းစားနေကြပါတယ်ဒီနျူကလ িয়ার ဓာတ်ပေါင်းဘူကိုလက်ပတ်တဲ့ TEPCO ကုမ္ပဏီကတော့ဒီရေတွေကိုအနီးအနားကပစိဖိတ်သမုဒ္ဒရာထဲကိုအန္တရာယ်မရှိဘဲနဲ့စွန့်ပစ်နိုင်တယ်လို့ပြောပါတယ်ဒါပေမဲ့သိပ္ပံပညာရှင်တွေကတော့ရေထဲမှာရှိနေတဲ့ရေဒီယိုတက်တီကြွဓာတ်ပမာဏကိုအရင်ဆုံးသေသေးချာချာစစ်ဆေးနေကြပါတယ်။ဒီအကြောင်းပြည်စုံကိုတိုကျိုမြို့ကနေ Henry Richard ပေးပို့တဲ့သတင်းကို Mackie Phi တွေကပြောပြပေးပါလိမ့်မယ်။လာရီနှစ်တွေကြာလာတာနဲ့အမျှထိခိုက်ပျက်စီးခဲ့ရတဲ့ Fukushima Daiichi Nuclear ဓာတ်ပေါင်းဖို့တဝိုက်အစိတ်အသင့်ရေတွေကိုတူလောင်ထားတဲ့ကံကြီးတွေလည်းပို့ပြီးတော့များလာပါတယ်။အခုဆိုရင် Tridian ထက်ပါတဲ့အစိတ်အသင့်ရေပမာဏဟာခန့်မှန်းခြေ Metric တန်ချိန်9သိန်းခွဲကျော်လောက်ရှိပါတယ်။ဒီတက်ပေါင်းဖို့ကိုပိုင်တဲ့ TEPCO ကုမ္ပဏီကဒီရေတွေကိုပစိဖိတ်သမုဒ္ဒရာထဲစွန့်ပစ်ဖို့စီစဉ်ခဲ့တယ်ဆိုပြီးဒေသဆိုင်ရာသတင်းတွေမှာပြီးခဲ့တဲ့လတွေဖော်ပြခဲ့ကြသလိုဒီပေါ်မှာတဘာဝပတ်ဝန်းကျင်ရေလှုပ်ရှားသူတွေနဲ့ဒေသခံငါးဖန်သမားတွေကအပြင်းထန်ကန့်ကွက်ခဲ့ကြပါတယ် TEPCO Nuclear ဆွမ်းအင်အထွေထွေမန်နေဂျာ Takahiro Kimoto ကတော့အဲ့ဒါလို့လှုပ်ဖို့ဆုံးဖြတ်ချက်မကျသေးပါဘူးလို့ပြောပါတယ်ရေဒီယိုတက်တီကြွအစိတ်အသင့်ရေတွေကိုပင်လယ်ထဲစွန့်ပစ်ဖို့ဆိုတဲ့စဉ်းစားချက်ရှိပေမဲ့ဒီရေတွေကိုအငွေ့ပြန်သွားအောင်လုပ်တာမျိုးတခြားနည်းလမ်းတွေလည်းရှိပါတယ်ဒါပေမဲ့ဘယ်လိုလုပ်မလဲဆိုတာကျွန်တော်တို့မဆုံးဖြတ်ရသေးပါဘူးသဘာဝပတ်ဝန်းကျင်ကိုထိခိုက်နိုင်တာတချို့ရှိသလိုသဘာဝပတ်ဝန်းကျင်နဲ့လူတွေကိုထိခိုက်နိုင်တယ်ဆိုတဲ့အလွယ်တကူပြောဆိုမှုတွေကြောင့်လည်းကျွန်တော်တို့အနေနဲ့နောက်ဆုံးမလုပ်မလဲဆိုတာဆုံးဖြတ်ချက်မချခင်မှာသက်ဆိုင်သူတွေနဲ့ဆွေးနွေးညှိနှိုင်းအကြံရယူတာတွေလုပ်နေပါတယ်ကမ္ဘာတဝမ်းမှာရှိတဲ့တခြားနျူကလ িয়ার ဆက်ယုံအားလုံးဟာလေရေဒီယိုတက်တီကြွထရီဒီယန်ဂျက်တွေပတ်ဝန်းကျင်နဲ့ဒီတိုင်းလွှတ်ထုတ်နေကြတာပဲလို့ TEPCO ကထောက်ပြပါတယ်ထရီဒီယန်ဂျက်ကိုအန္တရာယ်အနည်းဆုံးရေဒီယိုတက်တီကြွဂျက်တွေကတစ်ခုအဖြစ်သတ်မှတ်ထားတဲ့အကြောင်းရေဒီယိုတက်တီကြွပစ္စည်းတွေရဲ့ဓာတုတက်တီတွေအကြောင်းကိုနားလည်ကျွမ်းကျင်သူတဦးဖြစ်တဲ့ Massachusetts ပြည်နယ် Woods Hole Oceanographic ဌာနကကန်ဘစ်လာက Skype ကနေတဆင့်ပြောပါတယ် There's natural sources up in cosmic rays interact in the atmosphere and the biggest အာကာသရဲကရောင်တိတန်းတွေထဲမှာပါနေတဲ့သဘာဝဓာတ်သတ္တိတွေကလေထုထဲမှာအချင်းချင်းဓာတ်ပြုတ်နေကြတာပါဒါအပြင်1960ပြည့်လို့နှစ်တွေတုန်းကစမ်းတက်တဲ့လက်နက်တွေကြောင့်လည်းဓာတုဓာတ်တွေအများကြီးထက်ထွက်လာပါတယ်ဒီတော့ငကိုချီပြီးသားကိုပို့ပြီးပေါင်းထည့်လိုက်တဲ့သဘောပါပဲဒါတွေကိုနှစ်တွေအကြာကြီးအချိန်ယူပြီးထုတ်လွှတ်တာမျိုးမလုပ်ဘဲတနေ့ထဲမှာလွှတ်လိုက်မယ်ဆိုရင်သမုဒ္ဒရာတွေရဲ့အခြေအနေအများကြီးဆိုးသွားနိုင်ပါတယ် ALPS လို့ခေါ်တဲ့တန်ဆင်စနစ်ကတော့အစိတ်အသင့်ရေတွေကနေအန္တရာယ်ရှိတဲ့ဓာတ်တွေကိုဖယ်ရှားပေးပါတယ်။ဒါပေမဲ့ဒါကိုသုံးဖို့အတွက်အရင်လေ့လာဆန်းစစ်မှုတွေလုပ်ရလိမ့်အောင်မယ်လို့ Bisla ကပြောပါတယ်။ Independently I want to see for each tank what are the levels not only of the tritium which dominates တူလောင်ကတကူချင်းစီမှာရှိတဲ့ radio တက်တီကြွ tritium ဓာတ်ပမာဏတွေမကပဲရေထဲမှာရှိနေတဲ့ cesium strontium စတဲ့သေးငယ်တဲ့ဓာတုဓာတ်တွေဘယ်လောက်ရှိနေလဲဆိုတာကိုလည်းသိချင်တာပါ။ရရှိမှာတော့နျူကလ িয়ার လောင်စာကိုဖယ်ရှားနိုင်မယ်နည်းလမ်းရလာဖို့တာဝန်ရှိသူတွေကစူးစမ်းနေကြပါတယ်။ဓာတ်ပေါင်းဖို့တစ်ခုအတွင်းမှာလောင်စာချောင်းတွေဘယ်လိုအရေးပြောခဲ့တယ်ဆိုတာကိုတော့စက်ရုပ်တွေကိုသုံးပြီးပုံတွေရယူထားတယ်လို့ Takahiro Kimoto ကပြောပါတယ်။အစိတ်ဓာတ်တွေကင်းစင်အောင်လုပ်နောက်လုပ်ငန်းတွေရက်ပြီးတော့ရောကြီးပေးတာအပါအဝင်ဒီနျူကလ িয়ার ဓာတ်ပေါင်းဖို့ရှင်းလင်းရေးအတွက်ကုန်ကျစရိတ်ဒေါ်လာ190ဘီလီယံလောက်ကုန်ကျနိုင်ပြီးတော့ဒီအတွက်နေ့40ထက်မနည်းအချိန်ယူဆောင်ရွက်ရနိုင်ပွဲရှိတယ်လို့စပန်ဆိုရကခန့်မှန်းထားပါတယ်ရှင်။